Hello, my mingla wa chana ne metal lendu phet par de. Aro chana lo naw song API de chang me lo lo de no. Aro chana ga aro set twa me. Aro naw song API ba phet me le so lo di authentication win tha de user ye post phet ma bo no. Ko bai post bo. Okay. Ko bai post so lo chana ga a da wo chana ga pe ma lo lai me le so do. Di ma yi lai me. Route cap so bi yo shi lai me. Ha bi no. The profile out my data line to profile and post page to profile post so you can use line profile dash post for no let me use line and I'll just now to be all so post controller out my data and come la so I'm taro profile name of it time profile controller name of it to be all time I may be on my to yeah post for no and I'll just post go as tail I mean yeah so we don't tell I mean no the post name of my do or no okay to your post you know my profile controller my toy name no I don't profile controller my toy I mean I don't profile controller my toy my solo you know to go up on a custom assembly so the post get internet custom assembly no I don't I count I imagine not to have you this all I mean I mean no I'm a toy you know that post will be the layout me I will not generate go on a custom assembly I don't I'm not looking imagine not the hour low low level like the chat GG เอาไปเนาะไอ้เราจะเราเลสออกไปผิดแต่ด้วยที่มาตั้วไปสั่นจีอ่ะเราโพสต์ลิสต์ก็ไปเราก็คอปปี้กูไล่มาคอปปี้กูไล่มาไอ้คอปปี้กูไล่ได้กองเราจะรีเนมเปลี่ยนไล่มาดีกว่าเราบาผิดเลยสรุปดีกว่าโพสต์กูมาบาเลยสรุปออฟโหลดอีกทางนึงเนาะถ้าก็โกไปออโตเนกิชั่นชื่อไอ้ตัวเนี่ยโพสต์มันออฟโหลดได้มั้ยเพราะว่าให้มันสั่นเนาะถ้าออโตเนกิชั่นชื่อเนี่ยโพสต์ okay အကောင်ကိုကျွန်တော်သွားပြီးတော့အခုခေါ်လိုက်မယ်သူ့ရဲ့ဘာလဲဆိုသူ့ရဲ့ကလင်ရာ profile profile ဒါမျိုးအတိုင်းမပြလိုက်မယ် profile post ဆိုပြီးပြလိုက်မယ်ဒါမျိုးเนาะအဲဆိုရင်ဒီတော့သွားပြီးတော့ send လို့ကြီးတာတွေမဟုတ်သေးဘူးခင်ဗျာเนาะသူ့ရဲ့ဒီတာတွေမဟုတ်သေးဘူးသူပိုင်တဲ့ post တွေမဟုတ်သူများပိုင်တဲ့post တွေတဲ့ပါနေတယ်ပေါ့เนาะဘာလို့ဆိုအခု login ဝင်ထားတဲ့ user ဘယ်သူလဲသိချင်ရင်ကျွန်တော် profile မှာတစ်ချက်ခေါ်ကြည့်လိုက်အဲဆိုရင် login ဝင်ထားမောင်တင်ထားတဲ့ post ကဗမာရှိမောင်တင်ထားတဲ့ post ကတကယ်တမ်းကဒီမှာမောင်တူးကသူမဟုတ်ဘူးသူတင်ထားတဲ့ post ကအဲ့ဒီနံပါတ် 1 အမေသူတင်ထားတာတော့သူ့ post တစ်ခုပဲရှိရမှာအဲ့တော့ကျွန်တော်ကဘာလို့ဖို့လို့လဲဆိုတော့ဒီ post တွေ sweat ထုတ်တဲ့နေရာမှာဒီ profile အတွက်ဆိုရင်ကျွန်တော် post sweat ထုတ်တဲ့နေရာမှာသူ့ရဲ့ post ပဲဖြစ်အောင်ကျွန်တော်တို့ sweat ထုတ်ပေးပို့လို့အဲ့တော့ကျွန်တော်ဒီမှာဝဲနေကျွန်တော်ထောက်လိုက်မယ်เนาะဝဲနေ user ID မှာ post တွေမှာ user ID ရှိရတယ်အဲ့ user ID ကဖြစ်ထား user ID ဖြစ်ရမယ်အဲ့လိုမျိုးကျွန်တော်ကလိုက်တယ်ဆိုရင်သူ့ post ပဲရတော့မှာပို့ဒီမှာတစ်ချက်ကြည့်လိုက်ဟုတ်ပြီเนาะခဏလေးကျွန်တော်သူ API အဲ့လိုမျိုးတစ်ချက်ကြည့်လိုက်သူ့ post ပဲရတော့တယ်ဟုတ်ပြီเนาะအဲ့ခဏလေးကျွန်တော်သူ API အဲ့လိုမဟုတ်ဘူးထင်တယ်ဒီ user post ကသူ့ရဲ့ကိုယ်ပိုင် post ကိုပြောတာလားဒါမှမဟုတ်သူများရဲ့ user တယောက်ချင်းစီရဲ့ အဲ့တော့ဒီတူတူရဲ့မှာတော့ဒါကဘယ်API ကဖြာတိတာကြာလဲဆိုတော့တူတူတူရဲ့မှာပါပါပါပေါ့နော်အဲ့တော့တူတူတူရဲ့ကြီးရဲ့အဲ့ဒီကျွန်တော်တို့ဒီအခုညီတောင်းထားတာလေတူတူတူရဲ့ကိုကြီးနေရဲ့ ဒီ user တယောက်ရဲ့ post တွေကိုကျွန်တော်ကြည့်လို့ရပြီ user အားလုံး post တွေကြည့်လို့ရနေပြီအဲတခုပဲအဲဒီနားမှာ conflict ဖြစ်နေတာဒီ user post တွေဟာကအဲတယောက်ချင်းစီရဲ့ထားမောင်မောင်ဆိုမောင်မောင်ရဲ့ post အောင်အောင်ဆိုအောင်အောင်ရဲ့ post စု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 ရဲ့ post ကိုပိုင်ဝေါ်တွေပေါ့ဟုတ်တယ်မလားကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ကျွန်တော်တို့ Facebook မှာဆိုကျွန်တော်တို့တငယ်ချင်းတွေရှိတယ်ကျွန်တော်တငယ်ချင်းတွေရဲ့ဝေါ်တွေကို
အဲ့လိုမျိုး API ကိုပြောတာမဟုတ်တော့ဘူးအဲ့လိုမျိုး API ပြောရဆိုရင်ဒီမှာဘယ် user တွေကိုဝင်ကြည့်တယ်ဆိုတော့ ID တော့လိုလိမ့်မယ်မဟုတ်တော့ဘူးဒီနေ့ဒါ profile API ပဲဖြစ်မှာတယ် profile post ပဲဖြစ်မှာတယ် okay ထားလိုက်တော့အဲ့ဒါကကျွန်တော်နောက်ပိုင်းတစ်ဖက်ကကျွန်တော်အခုကျွန်တော်အခုညတောင်းတဲ့ developer တစ်ဖက်ကရင်ကျွန်တော်ပြန်ပြောလာတဲ့ response form ကိုတီးပြီးတော့ကျွန်တော် API နေဆက်ချပေးဖို့ရှိရဲအဲ့ဒီနေ့ကျွန်တော် tutorial ကိုဆက်ပြီးတော့ update လုပ်ပေးသွားမယ်ဟုတ်ပြီနော်အခုဒါကတော့ကျွန်တော်တစ်ချက်ခုနှစ်ချက်ပြပေါ့နော်ကျွန်တော်အကူအညီပေးရင်းနဲ့ကျွန်တော်ဒီ API develop လုပ်တဲ့ဟာကိုနားမလည်တဲ့လူတွေကိုကျွန်တော်က knowledge sharing လုပ်ပေးတဲ့ပုံစံမျိုးပဲဒီကဟို free ပေးမှာနော် free ပေးတာဆိုတော့ free ပေးဆိုတော့အခုတင်အောင်တင်ထားပြီနော်ကျွန်တော်ဒီဟာကိုကျွန်တော်အခုညာတွင်ချင်းပဲကျွန်တော်ရေးပေးလိုက်တာနော်အဲ့တော့ညာတွင်ချင်းပဲရေးပေးတာဆိုတော့ကျွန်တော်မြန်မြန်လေးရေးရတာဖြစ်တဲ့အတွက်ကျွန်တော်ကအဗီဒီယိုမှာတချို့နေရာတွေမှာမြန်နေတာတွေပါဖြစ်နိုင်တဲ့အခြေရှိတယ်အဲ့တော့နားမလည်ဘူးဆိုရင်အဲကျွန်တော်တို့ဒီကျွန်တော် YouTube channel မှာကျွန်တော်တင်ထားတယ်အမှ comment အနေနဲ့မေးလို့ရတယ်နော် okay ဒီအဆောအလုံးကျေးဇူးတင်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်နောက်ထပ်နည်းနည်းလေးကွန်လိုက်ခြင်းသေးတယ်ကျွန်တော်ခုနကတခုအလိုမကျတာတခုရှိတယ် post တွေချရတဲ့နေရာမှာလေကျွန်တော်တို့ relation တွေတုံးနေဆိုကျွန်တော် eager loading လေးကိုကျွန်တော်တုံးစေခြင်းနဲ့ဘာလို့လဲဆိုကျွန်တော်တို့က post 10ခုချရတဲ့ဆိုရင် post 10ခုချရင်ဒီ post တစ်ခုခြင်းစီနဲ့ချိတ်ထားတဲ့ relation တွေရှိတယ်အဲ့ဒါဆိုကျွန်တော် post 10ခုချရတယ်ဆိုရင်ဒီ post က user ဒီ post က owner ကိုကျွန်တော်ကချိတ်ထားတယ်မလားချိတ်ထားတယ်ဆိုရင်တက် post ကို query relation တစ်ချောင်းတက် post ကို relation တစ်ချောင်းဆိုရင်10ခုချရင် relation 10ချောင်းထွက်သွားတယ်အဲ့ဒါမျိုးကျွန်တော်တို့က eager loading နဲ့ကာလို့ရတယ်ဟုတ်ပြီနော်တစ်ချောင်းဟို post တွေအားလုံးအတွက်တစ်ချောင်းသူနဲ့ချိတ်ထားတဲ့ user တွေအတွက်တစ်ချောင်းအဲ့လိုနှစ်ချောင်းနဲ့ပဲကျွန်တော်တွားလိုက်အဲ့ eager loading သုံးတဲ့အကျင့်လေးကိုအမြင်နဲ့လုပ်ပြီနော် okay အဲ့ကျွန်တော်ဒီမှာနမူနာပြမယ်အခုဒီမှာတော့ဆန်းပြတာနဲ့တိတ်ပြီးတော့တိတာမှမဟုတ်ဟိုဒီလားပဲဒီဘက်ပါခင်းနဲ့ဆန်းနေဆိုရင်တော့တိတာတယ် query လုပ်တွေဘယ်လောက်ရှိလဲဆိုတော့တိတာတယ်ကျွန်တော်တို့တကယ်တမ်းကျွန်တော်တို့တကယ်တမ်း production level အလုပ်လုပ်တဲ့ခါကျရင်ဒီ query လုပ်တွေအရင်စဉ်းစားရအောင်เนาะကျွန်တော်တို့ဖြစ်လို့ရေးလို့မရဘူးတကယ် performance ကောင်းတဲ့ app တစ်ခုဖြစ်ချင်တယ်ဆိုရင်ကျွန်တော်ဒီ performance ကိုလိုက်ပြီးတော့ debugging လုပ်ဖို့လိုတယ်เนาะ okay အဲ့တော့ဒီ post နဲ့ချိန်ချတဲ့ကောင်ကကျွန်တော်တို့ဘာတွေရှိလဲဆိုတော့ user ရှိတယ် category ရှိတယ် image ရှိတယ်အဲ့ဒီကောင်တော့ကျွန်တော်တို့ eager loading လိုက်တော့ပို့လို့ရတယ်။ဟုတ်ပြီနော် user ရှိတယ် category ရှိတယ် image ရှိတယ် okay ဒါကိုကျွန်တော်အမြင်ဘာမှလည်းမပန်းမကြည့်ဘူးနော်ကျွန်တော်ဒီ web link နဲ့ခေါ်လိုက်ရုံပဲ okay အဲ့ဒါကိုကျွန်တော်ကဒီ post controller မှာလေးတွားလုပ်လိုက်ရုံပဲဒီနော်အဲဒီမှာလေးကျွန်တော် web link နဲ့တုံးလိုက်ရုံပဲ okay ဒီမှာလေးကျွန်တော်တုံးလိုက်မယ်ဟုတ်ပြီနော်အဲ့ဆိုရသွားပြီဒါပါပဲကျွန်တော်တို့ကဒါအပိတ်လေးပါပဲကျွန်တော်ကတော့ကျွန်တော်တို့ဘာကြံဦးမလဲဆိုတော့နောက်နေ့ကျွန်တော်အားရဲဆိုရင်တော့ကျွန်တော်ဗီဒီယိုဆက်ပြီးလုပ်ပေးမယ်နောက်နေ့ကျွန်တော်ဒီ profile နဲ့ပတ်သက်ပြီးတော့ profile update တို့ password update တို့အဲ့လိုဟာမျိုးတစ်ချက်လုပ်ပေးမယ်ဟုတ်ပြီနော် okay အားဆိုဒီနေ့ကတော့ဒီလောက်ပဲကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့မယ်ကျွန်တော်တို့ tutorial update လုပ်ပေးဖို့လိုရဆိုရင်လည်းဆက်ပြီး update လုပ်ပေးပါမယ်နော်အားလုံးကျေးဇူးတင်ပါတယ်နားလည်မယ်လို့ထင်ပါတယ်